ရှင်ကြီးစားတော့ကတော့တိတ်ညံ့နေသူခိုင်းသမျှငါလောက်ခဲ့ရတယ်လှုပ်ပုံကိုင်ပုံရိုးသားလုံးနဲ့ဒီတော့သူငါကိုဆက်ပြတ်သွားတယ်လမ်းကြပါကွယ်လမ်းခွဲတယ်ကမ္ဘောကထိုင်ကုန်မှာနောက်တစ်ယောက်နဲ့သူပါကြိုက်တယ်လဲမေ့ကြည့်တယ်သူရဲ့စကားပြန်ပြေးတာကတဲတဲတဲကြောင်ပွင့်ရဲ့ဆိုရင်ခန်းထဲမှာမနေပါအပြင်ကိုလစ်ထွက်ခဲ့မယ်နေကုန်ပါကွယ်ဖုန်းတစ်လုံးနဲ့နာမည်ကျော်စူပါတွေကိုမိတ်ဖွဲ့မယ်ငယ်ချင်းများနဲ့တော့တီချော်တော့မယ်ပြီးတော့မမြောင်မလဲနဲ့ထားထွက်ခဲ့မယ်နင်တာတွေကိုခံယူနိုင်မှာမလားအရာရာမလေးငါဦးချောင်းချချိုကဆိုရင်နင်ပြောနိုင်မှာမလားအော်တိုကွယ်တိုင်းကအကုန်စားအာယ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 ာအာယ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 ာမင်းချက်တဲ့မင်းကြောကိုတိတ်ကြိုက်တယ်အကြီးပြေအောင်ကိုကကိုလာဖိုးလိုက်မော်မယ်အားလုံးလည်းအများကြီးပြောနေကြပါတယ်လှုပ်ထားကွယ်ဒီချိန်ဟာကောင်းဆုံးပဲကွယ်ယောက်ကမနဲ့တဲ့အောင်နေရပါမယ်ဒယ်ဒီမာမီဆုံးခေါ်ကဖားရတယ်ကိုမရောတန်ကျော်ကျေးဇူးပဲကွယ်အာရီကတော့ကိုဆိုင်မတ်မိန်ကလေးရဲ့နင်တာတွေကိုခံယူနိုင်မှာမလားအရာရာမလေးငါဦးချောင်းချချိုကဆိုရင်နင်ပြောနိုင်မှာမလားအော်တိုဘာကွယ်တိုင်းကအကုန်စားအာယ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 ာအာယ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 ာနင်တာတွေကိုခံယူနိုင်မှာမလားအရာရာမလေးငါဦးချောင်းချချိုကဆိုရင်နင်ပြောနိုင်မှာမလားအော်တိုဘာကွယ်တိုင်းကအကုန်စား